မင်္ဂလာပါခင်ဗျာမြန်မာနိုင်တိုင်းစတိုရီ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ဖတ်ပြပေးမှာတော့စာရေးဆရာမခင်မျိုးချစ်ရဲ့ရုပ်သေးလေးရုပ်ဆိုတဲ့မြန်မာပုံပြင်တစ်ပုဒ်ပဲဖြစ်ပါတယ်တခါတော့ကရုပ်သေးရုပ်များပြုလုပ်သူဇနီးမောင်နှံတို့ရှိကြသည်သူတို့တွင်အောင်ဟုခေါ်သောသားတစ်ယောက်ရှိဤနေ့တွင်အောင်ဒီသူ့ဖို့အိမ်မခွာ၍တနေ့တည်းသို့သွားပြီးကိုရုကိုချုံလှုပ်လှုပ်ရန်အချိန်သင့်ပြီးဟုဆုံးဖြတ်လိုက်ဤဖခင်ခွင့်ပြုချက်ရသောအခါသူသည်ခီးထွက်ရန်ပြင်ဆင်လေတော့သည်မိခင်ကလန်ခီတွင်တာရှည်စားသွားနိုင်ပြီးစားစာများကိုပြုလုပ်ထုတ်ပိုးပေးလိုက်ပြီးဖခင်ကလည်းလန်တစ်လျှောက်အဖို့ရစီရန်နဲ့ကုညီရစီရန်ရုပ်သေးလေးရုပ်ကိုထုတ်ပေးလိုက်၏ပထမရုပ်သေးရုပ်မှာဒေဝါခေါ်နတ်ရုပ်ဖြစ်ပြီးအထက်များပါရှိ၍ရွှေရောင်နှင့်အဖြူရောင်ဤဆက်သောတိမ်လေးများနှင့်တူသည့်နတ်ဝတ်တစားများကိုဝတ်ဆင်ပေးထား၏ဒုတိယရုပ်သေးရုပ်မှာရက်ခခေါ်ဘလူးရုပ်ဖြစ်ပြီးခနာကိုရင်များစိမ့်အောင်အခြေခွက်များပါရှိကပခုံးနှင့်တရောင်စစ်တို့မှရွှေရောင်အချွတ်တက်များလှပစွာထွက်နေသည်တတိယရုပ်သေးရုပ်မှာဇော်ကြီးဟုခေါ်သောတကိုးရှင်ပုံစံထုလုပ်ထားပြီးတကိုးလုံးအနီရောင်ရွှေရောင်တို့ဖြင့်ပြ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 တောက်ပါနေ၍လက်တွင်အနီရောင်တောင်ဝေးတစ်ချောင်းကင်ထား၏နောက်ဆုံးရုပ်သေးမှာခေမာဟုခေါ်သောရုပ်သေးရုပ်ဖြစ်ပြီးတိက္ခောက်ဆိုးရောင်တန်ငန်းကိုဝတ်ယုံထားလျက်တောင်ဝေးတစ်ချောင်းကိုကင်၍တပိတ်တစ်လုံးပိုက်ထား၏ခီးထွက်ခါနီးတွင်အောင်သည်မိဘနှစ်ပါးရှိပေါင်း၌ဒူးထောက်ကလက်ဥချီ၍သုံးကျင်ဥချကြတော့လေသည်မိဘများကလည်းစုပေးကြ၏အောင်ဒီဝါတာဘိုးကိုထမ်းပြီးတစ်ဖက်စွန်းတွင်အဝတ်ထည်နှင့်အစားအစာများကိုထုတ်ပိုးချိတ်ဆက်ကအခြားတစ်ဖက်တွင်ရုပ်သေးရုပ်လေးရုပ်ကိုချိတ်ဆက်လျက်ခီးစတင်ထွက်ခဲ့လေသည်ပထမနေ့တွင်ညနေချိန်သို့ရောက်သောအခါအောင်ဒီဒေါနတ်တစ်ခုတွင်သို့ရောက်နေ၏တို့ဖြစ်ရာတညတာတဲခူရန်အတွက်နေရာရှာသည်ညောင်မကြီးတပင်အောင်မှမင်းနေရာကတင့်တင့်လျှောက်ပတ်ပြီးသည်သို့သောအောင်ဒီထိုနေရာတွင်အိတ်သင့်မိတ်သင့်ကိုဒေဝအာမေးလိုက်၏အန်အောလောက်ဆရာပင်သူ၏ရှေ့မှောက်တဲ့ဒေဝဒီအသက်ဝင်လာပြီးသူ့ကိုကျဉ်းနာစွာစကားပြောလိုက်တော့သည်အောင်ဆိုတဲ့လူကလေးတေးသေးချာချာလေးလာကြည့်ပါပြီးတော့ကိုပိုင်ညာနဲ့စဉ်းစားပါအောင်ဒီပဝင်းညင်ကိုတေးချာစွာကြည့်ရှုစစ်ဆေးရာတစ်ပင်အောက်တွင်ကြားချေရများကိုတွေ့ရလေ၏ထို့ကြောင့်သူသည်သူ့အများခင်းရင်ပြင်ဆင်ထားသောအိယာကိုစွန့်ပြီးတစ်ပင်ပေါ်သို့တက်ကာတညာလုံးမတက်မတာအိတ်ဆက်ရလေ၏သို့သောဒေဝကိုသူကျေလွတ်တင်ရပြီညနေတကောင်လောက်တွင်ကြားထီးကြီးတကောင်နှင့်သူ့အဖော်ကြားမတို့ရောက်လာပြီးတပင်ပက်လည်းတွင်အနံ့ခံကြသည်ကိုအောင်တွေ့ရ၏အောင်သည်ခီးဆက်လက်ထွက်ခွာလာလျာရဲ့နှံ့ခဲ့ကြသောအခါတွင်တောက်တလန်းတစ်ခု၏အထက်မှတောင်ကုန်းတစ်ခုပေါ်တွင်စခန်းချ၏ထို့နောက်သူသည်ပဝင်းညင်သို့မျှော်ကြည့်ရာခီးသွားလှည့်တန်းရှည်ကြီးတစ်ခုသည်တောင်ဆင်းလန်းတိုင်းဆင်းလာသည်ကိုတွေ့ရ၏ထို့လှည့်တန်းရှည်ကြီးသည်ဝေးလံသောအရမဖိုးတန်ပစ္စည်းများကိုတင်ဆောင်လာခြင်းဖြစ်မည်ဟုအောင်ကသိလိုက်ပြီးချက်ချင်းပြင်ပစ္စည်းများကိုရယူလေသည့်ဆန္ဒများတဖွာဖွာပေါ်ပေါက်လာလေသည်အောင်သည်ရက်ခထံသို့သွားပြီးပစ္စည်းများရရှိနိုင်မည့်နီလန်အားမေးမြန်းရာအောင်ဆိုတဲ့ဒီကလေးအသင်လိုရှိကရနိုင်ပါသည်အသင်တွင်ခွန်အားနှင့်တကူလိုရှိကမရနိုင်သောအရာဟုရေမရှိပါကြည်လော့ဟုဆိုကရက်ခသည်သူ့ညာခြေရက်ကိုစောင့်ချလိုက်ရာချက်ချင်းပင်မြေကြီးသည်မုန်တိုင်းမိသောတင်မောပေါ်မှာတော့တော့ခါသွားလိုက်သည်တောင်ကုန်းကြီးကွဲအခါကျောက်တုံးကြီးငယ်များပဲ့ထွက်ပြီးလိန်ဆင်းလာသဖြင့်တခဲနဲ့ဆူကျင်သောအတန်ကြီးများဖြစ်ပေါ်စီလေလမ်းပိတ်ဆို့သွားလိုက်တော့သည်လဲလန်းရှိကြီးမှလူများလဲခြေဥထေရသို့လွတ်ရလွတ်ကြောင်းထွက်ပြေးကြပြီးပျောက်ကွယ်သွားကြလေသည်။ကိုင်းအောင်လူတွေထွက်ပြေးသွားပြီးရန်နာတွေကိုသာယူပေတော်ဟုရက်ခါကပြောလိုက်။အောင်သည်လမ်းပေါ်သို့ပြေးကျင်းသွားပြီးငှားဟာရီအလုံးငှားဟာရီဟုဩကာလဲတစီမှတစီသို့ကူးသွားပြီးတစ်တာထဲမှရွှေငွေပိုးဖဲကလေးပါကော်စောစသည်တို့ကိုပွေပိုက်ယူလေသည်။ထိုခိုက်အောင်သည်ငိုရှိုက်တန်တန်ကြားရ၏။အံ့ဩစွာပင်လက်ပတ်ကြည့်ရှုလေရာလဲစီအတွင်းတွင်ပွေပုံနေသောမိမိပြိုတူကိုတွေ့ရ၏မိမိပြို၏အမိမှာမာလာဖြစ်ပြီးတဲလန်းချေကြီးပန်ရှင်၏သမီးဖြစ်သဖြင့်မပြေးနိုင်လို့တူးရဲချန်ငယ်ခြင်းဖြစ်ပေသည်အောင်သည်မိမိပြိုအားစောင့်ရှောက်ပါမည်ဟုဂရီပေကနှစ်သိမ့်ရန်ကြိုးစားပါသည်သို့သောမာလာသည်အလုံးစိတ်ဆိုးနေပြီးအောင်ကိုတင်ခိုးထားသောဂျန်နာပစ္စည်းတွင်နေအတူကျမကိုပါတင်သိမ့်မဲ့လို့ကသိမ့်မဲ့နိုင်သည်သို့သောတင်ခဲ့သောတခိုးသမ ्या ကိုကျမစကားမပြောလို့ဟုပြောလိုက်၏အောင်သည်ဘာပြောရမည်ဘာလုပ်ရမည်ကိုမသိဘဲဖြစ်နေစဉ်အသင်လူကလေးလာလို့မိုးရှိုက်နေသောမိန်းကလေးများနဲ့စကားဆိုအချိန်မပြုံးသင်ယောက်ျားဟုသည်စိတ်သက်ကြန့်ခံရမည်စိတ်သက်ကြန့်ခံခြင်းသည်တကောအာဏာနှင့်ခွန်အား၏ဒစိတ်တေတာဖြစ်သည်လာလို့ကျွန်တို့တို့တွင်ဆောင်ရွက်ဖွေရများရှိသေးသည်ဟုရက်ခါကပြောလေသည်မှန်ပေ၏အောက်မှလှုပ်ဆရာများစွာကြံသေး၏လူချင်းသည့်ပစ္စည်းဥစ္စာများကိုရပြီးဖြစ်တော်လဲရင်းနှီးကိုထိမ့်သိမ်းထားရုံနဲ့မပြီးတိုးပွားအောင်လုပ်ရပေမည်တို့ဖြင့်သူသည်တတိယရုပ်သေးဖြစ်သောဇော်ကြီးဆံမအကူကြီးတောင်းရလေသည်။တင်ကျွန်ုပ်တို့ဘာအကူကြီးပေးနိုင်မလဲဟုအောင်ကဇော်ကြီးကိုမေးလိုက်၏။
ဆိုကြည်သည်ဒီထဲသို့ခုန်ပြန်လိုက်ပြီးသူ၏တောင်ဝေးနေကိုဝေရန်လိုက်၏တောင်ဝေး၏တကူပြင်တဘာဝ၏လှုပ်ဝဲချက်များကိုပင်ထုတ်ပေါ်လှစ်ဟပြနိုင်ပြီးအရာအလုံးသည်အောင်၏အသုံးပြုမှုကိုခံယူရန်အသင့်ဖြစ်နေကြသည်အောင်သည်ကမ္ဘာပေါ်တွင်အပြော့ဆုံးလူတစ်ယောက်ဖြစ်သင့်တယ်လို့သူမပြော၏မာလာကသူ့ကိုစကားမပြောသောကြောင့်ဖြစ်၏အောင်သည်ကမ္ဘာပေါ်၌အလှပဆုံးပစ္စည်းများကိုလက်ဆောင်ဖြင့်ပေးကာမာလာကိုဆွဲဆောင်တော်လဲမာလာကမူမတုံမလှုပ်သာနေနေလေဒီနေ့တွင်မာလာကအောင်ကိုစကားပြောလေသည်မာလာ၏ဖခင်သည်တမီးကိုရှာရင်အောင်၏နန်းတော်သို့ရောက်လာသည်အောင်သည်ဖခင်၏စီစဉ်ဥစ္စာများကိုခိုးယူခဲ့သည်ဖြင့်ဖခင်မှာယခုအခါအလွန်ဆင်းရဲနေလေပြီအောင်ခိုးယူခဲ့သောပစ္စည်းဥစ္စာများအောင်နဲ့ထဲတွင်များစွာတိုးပွားနေပြီဖြစ်ရာဖခင်ဥစ္စာများကိုပြန်၍ပေးအပ်ရန်မာလာကတောင်းဆိုလေသည်အောင်သည်မာလာတောင်းဆိုသည်ကိုလာရောက်ခြင်းသည်သူတွင်ငွေမြောင်များရှိနေပြီဖြစ်ရာမာလာဖခင်၏ဥစ္စာများကိုသာမကတိုးဝခဲ့သောအမြတ်ငွေကိုပါပြန်ပေးခြင်းသည်ပြန်လာအဖြစ်အောင်ကလည်းတခုတောင်းဆိုခြင်းသည်မာလာသူနှင့်နေခဲ့ရန်ပင်ဖြစ်၏သို့သောယက်ခနှင့်ဇော်ကြီးတို့ကအောင်အကြံကိုအပြင်းထန်ခံကြ၏တကြိမ်တခါအလျှော်ပေးပါကနောက်ထပ်တောင်းဆိုမဆုံးရှိပေလိမ့်မည်ငွေနှင့်အာလာကိုသာအဓိကထားသောဤလောကတွင်သူများတောင်းဆိုတိုင်းအညံ့ခံပြီးအလျှော်ပေးရမဖြစ်ဟုသူတို့ကပြောကြသည်ပထမတွင်အောင်သည်သူတို့စကားကိုညင်းပယ်ရန်ကြိုးစားတော်လဲယက်ခနဲ့ဇော်ကြီးတို့ကအပြင်းထန်ပြောဆိုကြ၏အောင်ဤအားနည်းပြောင်းညံ့မှုကိုသူတို့ကထက်ခါတက်ခါလောင်ပြောင်းသေးရောကြ၏ထို့သောညင်းခုန်နေကြလျင်အစေပားတယောက်ရောက်လာပြီးမာလာတို့တာဖာသည်ပစ္စည်းဥစ္စာများရရန်ကိုပင်မဆောင်တော့ဘဲထွက်ပြေးကြပြီဖြစ်ကြောင်းပြောပြ၏ထိုအခါမှစ၍အောင်သည်အထီးကျန်ဘဝဖြင့်ဝန်းရဲပူဆွေးနေရပြီတော်သည်ထို့နောက်သူသည်သူ့အဖေပေးလိုက်သည့်စရုတ္တမြောင်နှင့်နောက်ဆုံးရုပ်သေးရုပ်ကလေးဖြစ်သည့်ရသည်ခေမာကိုတရိယာ၏တို့နှင့်အောင်သည်ခေမာဘက်သို့လှည့်ပြီးကြံ့ကြံ့တောင်းရလေတော်သည်ရသည်တွင်ခွန်အားမရှိတကူးမရှိပစ္စည်းဥစ္စာမရှိသင်္ကန်းတောင်းဝင်းနှင့်တပိတ်သာရှိဘာမှမရှိသည်ကိုကျွန်ုပ်ကယူမထားပါမပျော်ရွှင်ခြင်းဆိုသည်ကိုကျွန်ုပ်မသိပါကျွန်ုပ်တို့တက်လောကလုံးသည်ငြိမ်းချမ်းနေပါသည်ကျွန်ုပ်မှလည်းငြိမ်းချမ်းနေပါသည်ဟုရသည်ကပြော၏တို့ဖြင့်အောင်သည်ရသည်ဘွားမျိုးကိုစူးစမ်းကြည့်ရန်ဆုံးဖြတ်လိုက်လေတော်သည်အောင်သည်သူ၏နန်းဆောင်ကိုဆွန့်ခွာခဲ့ပြီးတပိတ်တလုံးနှင့်ဟိုမတီမှလှဲ့လေသွားလာ၍သူတစ်ပါးပေးလှသည်များကသာစားတောက်လေသည်ယခုကသူ၏တစ်ခုတည်းသောဇာနာမှာမာလာတို့အသားဖနှင့်တွေ့ပြီးသူတို့၏ခွင့်လွှတ်မှုကိုကျိုးနွံစွာတောင်းခံရမည်ဖြစ်၏ဒီနေ့တွင်အောင်သည်နှုံချသည့်တဲရင်တိန်ရှိတွင်ရက်ကဆွန့်ထွက်လောင်းမိသူကိုစောင့်နေ၏ဒေသုံတယောက်ဒါနေသည့်အခြေတံကိုကြားရတော့လဲသူသည်မျက်နှာချထား၏ထိုသည့်လက်နှစ်ဖက်ဖြင့်စားတောက်ဖွယ်ရများကိုတပိတ်ထဲလောင်းထည့်သည့်အခါတွင်အောင်သည်နှစ်ပေါင်းများစွာကပင်ထိကိုင်နိုင်ရန်တောင့်တခဲ့သည်ဖြူဖွေးသွန်တွင်ပြီးအကြောကလေးများဆိုင်နေသည့်မာလာ၏လက်ချောင်းလေးများကိုတွေ့လိုက်ရ၏အောင်သည်ခေါင်းကိုပေါက်လိုက်ပြီးမာလာဟုအော်ခေါ်လိုက်၏ကျွန်ုပ်မိသည်ဆိုသည်ကိုမသိတော့လေတကားကျွန်ုပ်အောင်ပါကျွန်ုပ်ကိုခွင့်လွှတ်ရန်တောင်းပန်ဖို့မာလာစီလာခဲ့ပါပြီမာလာဖခင်ပေမာနီဟုအောင်ကပြောလိုက်၏မာလာကအောင်ကိုအိမ်ထဲခွဲခေါ်သွားပြီးဖခင်နှင့်တွေ့ဆုံပေ၏အောင်ကမာလာတို့တာဖာကိုယူသေးကျွလုံစွာဖြင့်ခွင့်လွှတ်ရန်တောင်းပန်လေသည်သူတို့ကလည်းအောင့်ပေါ်ခွင့်လွှတ်ကြ၏သူတို့သည်ရှေးအောင်နောက်ပြများနှင့်ရှေးရေးအတွက်တိုင်ပင်ပြောဆိုကြပြီးနောက်မာလာတို့တာဖာသည်အောင်နှင့်အတူအောင်၏နန်းဆောင်သို့ပြန်လာရန်သဘောတူကြ၏သူတို့သုံးနန်းဆောင်ဝါသို့ရောက်သောအခါအောင်၏မိတ်ဆွေများဖြစ်သောယူသေးလေးဦးကကြိုဆိုကြ၏ဒေဝါကပြောသည်မှာယခုလိုပြန်လာခြင်းကိုကြိုဆိုပါ၏ယခုငွေနှင့်တကူအနာကမိသူဒုက္ခပေးနိုင်သည်ကိုသင်သိပြီမဟုတ်လားရခိုင်ခွန်အားကိုသာတင်းဤဉာဏ်ပညာနှင့်တိမ်မွေ့အောင်မလုပ်နိုင်ခဲ့သောဇော်ကြီးတကိုးကိုသာတင်းဤမြစ်တာကိတာနှင့်နုညံ့အောင်မလုပ်နိုင်ခဲ့သောငြိမ်းချမ်းမှုနှင့်ပျော်ရွှင်မှုကိုတင်းရရှိမိမဟုတ်ယခုခေမာကြီးခေါ်ဝါတာကိုကြားနာကြပါစို့အောင်ဆိုတဲ့ဒီကလေးခေမာကစရည်ပြော၏တင့်နှင့်ငွေနှင့်တကိုးကလာရှိခဲ့၍ငွေနှင့်တကိုးအနာကတင်းအားပျော်ရွှင်မှုချမ်းသာမှုပေးရန်မလုပ်နိုင်ကြောင်းတွေ့ပြီမဟုတ်လားယခုတင်းဤပျော်ရွှင်မှုသည်ငွေနှင့်အနာကိုပြန်လည်ရရှိပြီမဟုတ်ဝင်နေအာနာတို့မြည်သည်သူတို့အလိုလျောက်ကောင်းကျိုးဆုကျိုးကိုမပြုကြကြည်ရင်းတို့အားအသုံးပြုသူ၏အပေါ်၌သာတည်၍အကောင်းဆုံးဖြစ်ပေါ်၏ယခုတင်ရရှိခဲ့သောတင်ကန်းသာသည်တင်းဘွားအတွက်လက်ညွန်ဖြစ်ပါစေသတည်းအောင်သည်သူ့မိတ်ဆွေများကိုလှိုက်လဲစွာကျေးဇူးတင်လေ၏ယခနှင့်သောယူတို့ကိုလည်းကျေးဇူးတင်ပါ၏အဘယ်ကြောင့်ဆိုသောဒုက္ခဖြစ်ခဲ့သည်မှာသူတို့အဖြစ်ကြောင့်မဟုတ်အောင်ကိုယ်တိုင်ပစ္စည်းဥစ္စာနှင့်အာနာကြောင့်မန်တက်ပြီးအမောင်းရင်များစွာပြုလုပ်ခဲ့သောကြောင့်ဖြစ်၏ယခုမူသူ့ပစ္စည်းဥစ္စာများကိုသူတို့ဘာကြီးကောင်းကျိုးနဲ့စိတ်ချမ်းသာမှုတွေအသုံးပြုရင်အောင်ဆုံးဖြတ်လိုက်လေသည်အောင်သည်ဇေဒီဖျားသူတည်ထားပြီးဇေဒီပက်လက်တွင်ဒေဝယက္ခဇော်ကြီးနှင့်ခေမာယတုညာကိုပြုလုပ်ထား၏ရဝေးယန္တီမှာ
ဖျားဖူးလာကြသူတို့ကိုအောင်နဲ့မာလာတို့ကအစားအစာနဲ့နေရာထိုင်ခင်းများပေးကြိုးစားပြုစုကြ၏။ဤသို့ပြင်သူတို့သည်အထက်ထက်ဆုံးပျော်ရှင်စွာနေထိုင်သွားကြလေသည်ကျွန်တော်တို့ရဲ့မြန်မာ night time story youtube channel လေးကိုအခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အသစ်အသစ်တွေတင်နိုင်သိရှိနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးကြပါခင်ဗျာ။ကျွန်တော်လှအောင်ပါ